မင်္ဂလာပါရှင်။မန္တလေးခေတ်တက်ကနေနောက်ဆုံးရရှိထားတဲ့သတင်းချက်များကိုတင်ဆက်ပေးပါရမယ်။ပထမဦးဆုံးတဝဲတွင်တက္ကသိုလ်တက်ဆေးကျောင်းသားများကိုပါတတိယတုံ့ဆမှုတိုင်းရန်ဆင့်ခေါ်လာတဲ့သတင်းကိုတင်ဆက်ပေးပါမယ်။တဝဲခရိုင်အတွင်းရှိတက္ကသိုလ်တက်ဆေးကျောင်းသားများကိုပါတတိယတုံ့ဆမှုတိုင်းရန်ဆင့်ခေါ်လာကြောင်းဆင့်ခေါ်စာပို့ခံရသူများထံကသိရပါရယ်မေလ24ရက်ရက်စွဲနေ့တဝဲမြို့စုပေါင်းရုံကိုအစည်းအဝေးတက်ရောက်ရန်ဖိတ်စာနဲ့အတူအမည်အဖအမည်မှတ်ပုံတင်နံပါတ်များအတိအကျပါဝင်တဲ့ဆင့်ခေါ်စာကိုမေလနောက်ဆုံးပတ်လက်ခံရရှိခဲ့ကြောင်း၎င်းတို့ကပြောပါရယ်ရှင်အစည်းအဝေးမှာကာယကံရှင်များလာရောက်ခြင်းမရှိဘဲအုတ်ထင်းသူ100နီးပါးလာရောက်ခဲ့ကြောင်းအစည်းအဝေးတက်ရောက်ခဲ့သူတဝဲမြို့ကံများကပြောပါရယ်စစ်မှုထမ်းဖို့အစည်းအဝေးခေါ်တဲ့အရင်တုန်းကမဲနိုင်ရတဲ့ရက်ွက်တွေတော့မပါဘူးအခုကတတိယကြိမ်နိုင်ရမယ်ပြောတယ်အမျိုးသမီးတွေလည်းမပါပါဘူးဟု၎င်းကပြောပါတယ်လက်ရှိမှာစစ်မှုထမ်းဥပဒေအတွင်းကျောင်းသားများကိုယာယီဆိုင်ငံ့ခွင့်ပြုထားသည်ဟုဆိုတော့လေစစ်မှုထမ်းဒုတိယအပတ်စဉ်မှာတိုင်းနယ်ပြည်နယ်တချို့မှာကျောင်းတက်နေတဲ့ကျောင်းသားများကိုပါသဘောဆန္ဒမပါဘဲကောဆောင်စုဆောင်းခံကြရကြောင်းပြည်တွင်းသတင်းတချို့မှာဖော်ပြထားကြောင်းသိရှိရပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့မုံရချောင်းလမ်းပိုင်းမှာကျင်းနေတင်လာတဲ့စစ်ကောင်စီရင်တန်းမိုင်းဆွဲခံရ3ဦးသေဆုံးက2ဦးဒဏ်ရာရရှိခဲ့တဲ့သတင်းကိုတင်ဆက်ပေးပါမယ်။မနေ့ကညနေ 4:40 အချိန်မှာမုံရချောင်းလမ်းပိုင်းကျင်းနေတင်လာတဲ့စစ်ကောင်စီရင်တန်းကိုမိုင်းဆွဲတိုက်ခိုက်ခဲ့တယ်လို့ PDS South မုံရတပ်ခွဲတရဲ့ဒီကနေ့ထုတ်ပြန်ချက်အရသိရပါတယ်။ကျင်းနေတင်လာတဲ့တွဲကားစစ်နေစီပါစစ်ကောင်စီရင်တန်းဟာဝမ်ပေါင်ကနေထွက်လာချိန်မုံရချောင်းလမ်းပိုင်းမှာပရိသာမိုင်းတွေနဲ့ဖောက်ခွဲမှုစောင့်ဆိုင်းနေတာလို့ဆိုပါတယ်။အဲဒီလိုစောင့်ဆိုင်းနေတဲ့ချိန်လမ်းသွန်းလမ်းလာပြည်သူတွေကိုတားဆီးစစ်ဆေးကငွေကြေးတောင်းခံနေတဲ့မြပလဲစစ်စခန်းဂိတ်ကိုကျင်းနေတင်တွဲကားတွေဖျက်ဆီးအသွားမှာမိုင်းကြီးသုံးလုံးနဲ့ဖောက်ခွဲတိုက်ခိုက်ခဲ့တာလို့ဖော်ပြထားပါတယ်။လမ်းမိုင်းကင်းယူထားတဲ့စကလေးကောင်ပွိုင်းအနီးရောက်မှကားပေါ်ပါလာတဲ့စစ်ကောင်စီဗိုလ်ကောင်ကိုအလေးပြုနေတဲ့အချိန်မှာပရိသာမိုင်းကြီးသုံးလုံးနဲ့ဖောက်ခွဲတိုက်ခိုက်ခဲ့တာပါဟုတပ်ခွဲတစ်ကပြောဆိုထားပါတယ်။အခုလိုဖောက်ခွဲတိုက်ခိုက်ခံရတာကြောင့်စစ်ကောင်စီဘက်ကဗိုလ်အဆင့်ရှိသူအပါအဝင်3ဦးပွဲချင်းပြီးတေဆုံးက2ဦးစိုးရင်ရဒဏ်ရာရရှိခဲ့တယ်လို့ခိုင်မာတဲ့မြေပြင်သတင်းရင်းမြစ်တွေကိုကိုးကားပြီးရှင်းသားထားပါတယ်။ဒါပြင်ဇွန်လ10ရက်မနေ့8:40အချိန်ကလည်းချောင်းဦးမြို့နယ်နဲ့ရေကန်နဲ့ရေပိုးသားကြားမှာဝန်ပောင်ကထွက်လာတဲ့ကျင်းနေတင်တွဲကား9စီးပါစစ်ကောင်စီရင်နှန်းကိုမိုင်း6လုံးနဲ့ပောက်ခွဲတိုက်ခိုက်ကကျင်းနေတင်တွဲကားတစ်စီးပျက်စီးခဲ့တယ်လို့ဆိုပါရယ်ပြည်သူတွေအနေနဲ့လမ်းပေါ်မှာစစ်ကောင်စီတပ်တွေရှိနေခြင်းအနီးကပ်မနေပဲအတက်နိုင်ဆုံးရှောင်ရှားကြဖို့အပါအဝင်မဖြစ်မနေခီးသွားလာကြတဲ့ပြည်သူတွေအနေနဲ့ခီးသွန်းလာကြရတဲ့ပြည်သူတွေအနေနဲ့ဂရုစိုက်သွားလာဖို့နဲ့ကာကွယ်တပ်တွေရဲ့ထုတ်ပြန်ချက်တွေကိုလိုက်နာဖို့မြစ်တာရက်ခံထားပါတယ်။အခုလိုတိုက်ခိုက်ခဲ့တာတွေကို PDS South မုံရတပ်ခွဲတစ်ကမုံရခရိုင်တပ်ရင်း7တပ်ခွဲ3တပ်စုနဲ့ Youth Vigor Revolution Force အပါအဝင်မျိုးလူငယ် PDS ဒေါသကြီး PDS မြင်းမူ MDS မြန်မာအစ္စလမ်အထူးကွန်မန်ဒိုတပ်ဖွဲ့တို့ကပူးပေါင်းလက်တွဲဆောင်ရွက်ခဲ့တာဖြစ်တယ်လို့သိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့မောင်တော်မြို့နယ်မှာစစ်ကောင်စီလက်နက်ကိုင်တပ်ဖွဲ့ဝင်တွေဓားမတိုက်လူယူနေကြတဲ့သတင်းကိုတင်ဆက်ပေးပါမယ်။မောင်တော်မြို့နယ်နေရောင်အနှံ့ပြားမှာလက်နက်ချတပ်ဆွဲနေထိုင်တဲ့စစ်ကောင်စီလက်နက်ကိုင်တပ်ဖွဲ့ဝင်တွေဟာသူတို့စစ်တင်နံပေးထားတဲ့မွတ်စလင်လက်နက်ကိုင်တွေနဲ့အတူပြည်သူတွေစီကဓားမတိုက်လူရဲ့အကြမ်းဖက်မှုတွေပြုလုပ်နေတယ်လို့မောင်တော်မြို့နယ်ပြည်သူများကအတည်ပြုပြောကြားပါတယ်။အဲ့ဒီလက်နက်ကိုင်အဲ့ဒီလက်နက်ကိုင်အကြမ်းဖက်စစ်သားတွေဟာမြို့ဝင်ထွက်နေရအလုံးနဲ့လမ်းစုံလမ်းကွာနေရအလုံးမှာစခန်းချတက်ဆွဲနေထိုင်ကြပြီးလမ်းသွန်းလမ်းလာပြည်သူတွေကိုဖမ်းဆီးရိုက်နဲ့ဓားမတိုက်လူရဲနေကြတာလို့ဆိုပါရယ်။အဲ့ဒီလိုလမ်းသွန်းလမ်းလာပြည်သူတွေကိုဖမ်းဆီးရိုက်နဲ့ဓားမတိုက်လူရဲနေကြတာမို့မောင်နှုံးမြို့နယ်မှာပိတ်မိကျန်နေတဲ့ပြည်သူတွေဒုက္ခပေါင်းစုံနဲ့ကြုံတွေ့နေရတာလို့ဆိုကြပါရယ်။ဗမာရီရောကျွန်တော်တို့ကလားတွေပါဓားမတွေဖြစ်နေကြပါရယ်။လမ်းမှာတွေ့တဲ့သူတိုင်းကိုခေါ်ဆစ်ပါတယ်ပါလာကိုအကုန်လူယူကြပါတယ်ကျွန်တော်တို့စီကဖုန်းနဲ့ပတ်စံအကုန်လုံးကိုအတင်းလူယူထားလိုက်ကြပါတယ်ဟုမောင်တော်မျိုးနဲ့ရွှေစားချေးရွာနေမွတ်စလင်တဦးကပြောပါတယ်အဲ့ဒီစစ်ကောင်စီလက်နက်ကိုင်တပ်ဖွဲ့ဝင်တွေနဲ့သူတို့စစ်တင်နံပေးထားတဲ့မွတ်စလင်လက်နက်ကိုင်တွေဟာရွှေစားတရာစင်မြို့ဝင်တရာဘင်္ဂါဒေ့ရှ်ဘုံကြီးကျောင်းနဲ့ဘုံကြီးကျောင်းရှိအပြင်မြို့ဝင်ထွက်အားလုံးပါလမ်းသွန်းလမ်းလာပြည်သူတွေကိုဓားမတိုက်လူရဲနေကြတာလို့ဆိုပါရယ်အဲ့ဒီထဲမှာရွှေစားတရအစင်ဘင်္ဂလားဒေ့ရှ်ဘုံကြီးကျောင်းရှိရက်ကွက်ငါလမ်းစုံမောင်နီရွာလမ်းစုံနေရာမှာစခန်းချတက်ဆွဲနေထိုင်တဲ့သူတွေပုံမှုဆိုးဝါးစွာပြုလုပ်နေကြတာလို့ဆိုပါရယ်ဈေးဝယ်သွားသူတွေရောဆိုင်ကယ်တွေကစီရောရတာအကုန်လုံးကိုဓားမတိုက်လူယူနေကြတာပါတချို့ဆိုရင်
တချို့ဆိုရင်စိုင်းတောင်းတော့မဖွင့်ရကြတော့ဘူးဓမြတိုင်းလူယူဖို့စောင့်နေကြတာလို့မြင်ပါတယ်စိုင်းငယ်တွေကိုတောင်းအတင်းလူယူထားလိုက်ကြတာရှိတယ်ဟုမောင်တော်မျိုးနဲ့တော့မောင်တော်မျိုးနဲ့အိတာယာကျေးရွာမှရွာသားတူကပြောပါတယ်အဲ့ဒါပြင်မောင်တော်မျိုးတွေနေရာနဲ့တွမ်းလာလှုပ်ရှားနေကြတဲ့စစ်ကောင်စီလက်နက်ကိုင်တပ်ဖွဲ့ဝင်တွေနဲ့သူတို့စစ်တင်နဲ့ပေးထားတဲ့မွတ်စလင်လက်နက်ကိုင်တွေဟာလူမရှိတဲ့စစ်ဘေးရှောင်တွေကိုပေါက်ထွင်းဝင်ရောက်ပြီးရွှေငွေပို့တန်ပစ္စည်းတွေကိုလည်းခိုးယူနေကြတယ်လို့ဆိုပါတယ်အဲ့လိုဓမြတိုင်လူရဲပေါက်ထွင်းခိုးယူနေကြတဲ့ပစ္စည်းတွေကိုစစ်တီလက်နက်ရိတ်ခါလာပို့ပေးနေကြတဲ့စစ်ကောင်စီတက်ဇက်ရည်ရင်တွေရေတက်စစ်သည်မော်တွေနဲ့စစ်တွေရန်ကုန်တို့တင်ဆောင်ပို့ပေးနေကြတယ်လို့မောင်တော်မျိုးနေပြည်သူတွေကဆိုကြပါတယ်။အဲဒါကြောင့်မောင်တော်မျိုးကိုအရခတက်တော်အေကအမြန်ဆုံးတိုက်ခိုက်သိမ်းယူလိုက်ပြီးအကြမ်းဖက်မှုတွေကျူးလွန်မှုတွေကိုအပြစ်ပေးအရေးယူစေချင်တယ်လို့မောင်တော်မျိုးနေပြည်သူတို့ကဆိုပါတယ်။အဲ့ဒီလိုဓမြတိုင်လူရဲ့ပေါက်ထွင်းခိုးယူအကြမ်းဖက်မှုတွေပြုလုပ်နေကြတာဟာအမှန်ငါနေကြဆောင်တက်ရင်မျိုးတကြီးမှရောက်နေတဲ့ဘူးတီတောင်တက်မှမှုနဲ့မောင်တော်ဒေတာရဲ့နေမြေကန်စစ်စင်ရဲ့ကုတ်ကဲမှုဘုံမှုချုပ်သူရိန်ထွန်းတို့အမိန်ပေးစေခိုင်းနေကြတာလို့နေကြဆောင်တက်ဖွဲ့ဝင်တွေကဆိုကြကြောင်းသိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့ကမ်ဘလူးမှာစေယုတ်စုကအမျိုးသမီးတွေကိုပါစစ်သားတွေစုဆောင်းဟုဆိုစေယုတ်စုကပေါ်တာဆွဲလူသိဆုနေလို့ဒေတာကန်တွေထွက်ပြေးနေရပြီးစေယုတ်စုကထွက်ပြေးသူတွေနောက်လိုက်ကမိရှုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ကြကိုင်းတိုင်းကမ်ဘလူးခရိုင်ကမ်ဘလူးနဲ့ကျွန်းလာမြို့နယ်မှာစေယုတ်စုကအမျိုးသားတွေသာမကအမျိုးသမီးတွေကိုပါစစ်သားသည်စတင်စုဆောင်းနေတယ်လို့ဒေတာကန်သတင်းရင်းမြစ်တွေကပြောပါရယ်။လက်ရှိမှာကမ်ဘလူးမြို့အနီးဝန်းကျင်ကဂျေးရွာတွေကျွန်းလာနဲ့တပန်းချိတ်ဆဲအရှိတ်ချမ်းကဂျေးရွာတွေကိုစေယုတ်စုကဇင်းနေကပေါ်တာဆွဲလူသိစုဆောင်းနေပြီးဒေတာကန်ပြည်သူတွေကိုလူယုံထွက်ပြေးနေရတယ်လို့ဆိုပါရယ်။အခုကအမျိုးသမီးတွေတင်မကတော့ဘူးအမျိုးသမီးတွေကပါအသက်အရွယ်အကျုံးဝင်တဲ့သူတွေကိုစစ်မှုထမ်းဖို့ခေါ်နေကြပြီအခုကကမ်ဘလူးနယ်ထဲမှာအခြေချတာအတော်လေးကိုစိုးနေတာဗျတချို့ရွာတွေကျတော့မဲနိုင်တယ်တချို့ရွာတွေကျတော့မဲမနိုင်ဘူးအသက်အရွယ်နဲ့ကန့်ရင်ဝင်ရတယ်ပေါ့လက်ရှိကတော့သူတို့နယ်မြေစိုးမိုးထားနိုင်တဲ့ကမ်ဘလူးမြို့အနီးဝန်းကျင်အနောက်ချမ်းတောင်ချမ်းနဲ့ကျွန်းလာမြို့နယ်ပေါ့အဲ့ဒီနေရာတွေကခြေရွာတွေကိုစစ်မှုထမ်းဖို့လူသစ်စုနေတာအခုအဲ့ဒီလိုအတင်းအဓမ္မလူသစ်စုနေလို့ရွာလုံးကျွတ်ထွက်ပြေးနေကြရတဲ့ရွာတွေရှိတယ်တချို့ပြည်သူတွေကတောထဲတိုက်ထဲမှာတဲတွေနဲ့ထိုးပြီးတဲတွေနဲ့ထွက်ပြေးပြီးနေတဲ့အချိန်မှာသူတို့စေယုတ်စုကစစ်ကြောင်းထိုးလာပြီးတွေ့တဲ့တဲ့ဒီအကုန်လုံးမိရှို့သွားတာအတော်များနေပြအဲ့ဒီလိုမိရှို့သွားတာကလွန်ခဲ့တဲ့တစ်ဖက်လောက်ကဖြစ်သွားတာပြည်သူတွေကတော့စစ်ပီးရှောင်ရတာနဲ့စစ်မှုထမ်းဥပဒေနဲ့လူသေးစုနေလို့ထွက်ပြေးနေရတာကြောင့်ဒုက္ခနှမျိုးကြုံနေကြရတာပေါ့ဟု Infinity Group သတင်းပြန်ကြားရေးကပြောပါတယ် Infinity Group ဟာကမ်ဘလူးကျွန်းလာနဲ့ဒဇယ်သတင်းတွေဖော်ပြနေတဲ့ဒေတာကန်အဖွဲ့တစ်ခုဖြစ်ပါတယ်အခုဇွန်လထဲမှာစေယုတ်စုနဲ့ပြူတွေကကျွန်းလာမျိုးနဲ့တပန်းစိတ်ဆဲအရှိတ်ဘက်ချမ်းကခြေရွာတွေနဲ့ကမ်ဘလူးမျိုးအနီးဝန်းကျင်ကခြေရွာတွေကိုစီးနေကစစ်မှုထမ်းဖို့နဲ့ပြူအဖွဲ့ထဲဝင်ဖို့အတင်းအဓမ္မချင်းချောက်ပြီးလူသစ်စုနေတာလို့ကမ်ဘလူးကျွန်းလာတက်ချွတ်လှုပ်ရှားသူများအဖွဲ့ကြီးကပြောကြားကြောင်းသိရှိရပါတယ်